အားလုံးမင်္ဂလာပါဗျာဒီနေ့ကတော့ကျွန်တော်ဗာပြောပြချင်လဲဆိုတော့ဆော့ဆော့ကယင်းရဲ့ဗီဒီယိုရဲ့အဆက်ဖြစ်တဲ့မေတ္တာဆိုတဲ့တစ်ချက်နဲ့ပတ်သက်ပြီးတော့ကျွန်တော်ပရီပရိုဒက်ရှင်ဘိုင်းကိုပြောတော့မှာဖြစ်ပါတယ်ဒီကရဲ့ဗီဒီယိုမှာဒီပရီပရိုဒက်ရှင်အပိုင်းကပြီးမသွားသေးပါဘူးကျွန်တော်တို့ဒီစတူဒီယိုထဲမှာ10နိုင်လောက်မှာလူတွေအကုန်လုံးစုမိကြပြီ။တက်ဆိုင်ရာပညာရှင်တွေအကုန်လုံးရောက်နေကြပြီ။အတန်ပန်းမှုအတွက် audio tracking engineer လည်းရောက်နေပါပြီ။ sound ကိုစီရောက်နေပါပြီ။ဘုံဦးတန်းဝင်းရောက်နေပါပြီ။ AA ကွန်ပျူတာရောက်နေပါပြီ။base keyboard guitar alasana tai yaung ni ba bi ko su ne yaung ni ba bi chano yai gui phwe yaung ni ba bi siwa ko phu do yaung ni ba bi drum ko pha lo kho le phao thau yaung ni ba bi.ပြီးတော့ကျွန်တော်လုပ်တဲ့သင်းကိုစိတ်ဝင်တစားနဲ့ဂီတအတိုင်းဝိုင်းကနေပြီးတော့လာကြည့်ကြတဲ့သူတွေလည်းရှိနေပါပြီကျွန်တော်တို့တွေအဲ့ဒီချိန်ထိဘာမှမပါရသေးပါဘူးဘာဖြစ်လို့မပါရသေးလဲဆိုတော့ဘာမှမလုပ်ရသေးလို့ချင်းစာသားပဲရှိတယ်ဒါပေမဲ့တီးရမယ့်ဟာတော့တီးကြီးသားပေါ့ဗျာတချင်ကဒီ flow နဲ့ဒီလိုလူသွားမယ်ဆိုတော့တီးကြီးသားအဲ့တော့ကျွန်တော်တို့မလုပ်လဲဆိုတော့အရင်ဦးဆုံး intro စတီးပါတယ် intro vibe ပါအဲ့ဒီ intro ကိုမြန်မာမှုစစ်စစ်ဖြစ်အောင်ဆောင်းကိုစီအိမ်မက်ဆောင်ရတီးပြပါတယ်တီးရဲ့အချိန်မှာ intro ဝင်လိုက်မကြိုက်လိုက်ပြန်တီးလိုက်မကြိုက်လိုက်ပြန်တီးလိုက်၄-၅ခါလောက်လုပ်ရပါတယ်အဲ့လိုလုပ်ပြီးသွားတဲ့အချိန်မှာကြိုက်သွားတဲ့အချိန်မှာအဲ့တိုင်းအချောပြန်တီးတယ်တီးပြီးသွားတော့အဲ့ဒါလေနောက်ဆုံးဖိုင်ဖြစ်ကျွန်တော်ခက်ကင်လိုင်းထဲမှာခြံထားတယ်ပြီးသွားတော့အင်ထိုပြီးတာနဲ့ဘော်ဒီထက်တည်ပါတယ်အချင်းရဲ့ဘော်ဒီတွေတည်ရပါတယ်အဲ့လိုမျိုးပဲအဲ့ဒါပြီးသွားတဲ့အချိန်မှာကျွန်တော်တို့အချင်းရဲ့နီကိုအောက်ထရိုပေါ့ထက်တည်ပါအဲ့ဒီမှာကြည့်ကြည့်ပါအချင်းတစ်ပုတ်မှာနီတန်းပါတယ်ဘော်ဒီပါတယ်စာကိုပေါ့စာကိုပါတယ်ပြီးရင်နီကုန်းပါ intro body အရင်သို့မဟုတ် outro အဲ့ဒါပါတယ်အဲ့ဒီတော့ကျွန်တော်တို့ရိုက်ကူးရေးရိုက်ကူးရေးမှာလဲ intro ပါတယ် body ပါတယ်ပြီးတော့လို့ရှင် outro ပါတယ်အားရတွေလောက်ရပါတယ်စဉ်းစားရပါတယ် imagination လောက်ရပါတယ်တခါလေးလေးတချို့အကြောင်းအရာတွေကဗဇက်ကပြောပြလို့မရအောင်စိတ်နဲ့ခံစားရတယ် emotion ရှိတယ်အဲ့ဒီ emotion တွေကိုခံစားရတယ်ပြီးတော့တဲ့အချိန်မှာကျွန်တော်တို့ကပီပီယိုရိုက်မဲ့လူတွေမဟုတ်ဒီသင်းကိုခံစားပြီးရိုက်ချင်တာဒီသင်းဒီကျွန်တော်တို့တီးစီယာကိုမြားကြီးအတွက်မာစတာပီးစ်ကြီးတကယ်မာစတာပီးစ်အဲ့တော့သူအကောင်းဆုံးဖြစ်အောင်လုပ်တယ်
အကောင်းဆုံးဖြစ်အောင်စီစဉ် Music is arrangement ကလည်းသူကိုယ်တိုင်ပဲအဲ့ဒီတော့ကျွန်တော်ကသူ့ရဲ့ master beat အကောင်းဆုံးဆိုတဲ့အတန်ကိုကျွန်တော်ရဲ့အယုတ်ကအကောင်းဆုံးဆိုတာနဲ့ထပ်မှရမှာပေါ့မထပ်လို့မရအဲ့တော့ကျွန်တော်အကောင်းဆုံးဆိုတာဖြစ်အောင်လုပ်မှရအဲ့ဒီအချိန်မှာကျွန်တော်တို့တကယ်လုပ်ခဲ့တဲ့ဟာတကယ်ဖြစ်ခဲ့တဲ့ဟာအဲ့ဒါကြောင့်မို့ကျွန်တော်ကတချင်းစသွင်းပါပြီဆိုတဲ့နေ့တွေကကျွန်တော်စတူဒီယိုမှာရောက်နေတယ်နေ့တိုင်းနေ့တိုင်းတချင်းမပီမချစ်စတူဒီယိုသွားနေတာတချို့ရက်တွေကတော့ကျွန်တော်မသွားတဲ့ရက်တွေရောရှိတယ်ဘာဖြစ်လို့လဲဆိုတော့ wave ကိုလိုချင်လို့ဘယ်လို wave လဲဒီတချင်းဟာဘလောက်ထိလှုပ်ခဲရတယ်ဘလောက်ထိစိတ်နှစ်ပြီးလှုပ်ကြတယ်ဆိုတော့ feeling emotion အဲ့ဒါကိုလိုချင်တာအဲ့တော့မရဘူးလားဆိုတော့ရတာပေါ့ရလို့လည်းဒီလိုထွက်လာအရာအလုံးက connected to the drop ပဲအရင်ရိုက်ခဲ့တဲ့ footage ရှင်ကျွန်တော်ပြန်ရှာရတယ်ကျွန်တော်ရဲ့ hardest တွေမှာဒီလိုမျိုးထည့်ခြင်းလို့အခုမိရအတက်ကြကြကျွန်တော် hardest 4 terabyte 4လုံးရှိရ3လုံးပြတ်သွားတယ်နှလုံးကလုံးဝသုံးစားလို့မရတော့ကျန်တဲ့နှလုံးကနေပြီးကျွန်တော်ရအောင် backup ပြန်ဆွဲရတယ်အဲ့တော့အချိန်ကတော့တစ်ပတ်လောက်ကြာသွားတယ်ဒါမီးလာတဲ့အချိန်လေးတွေကွက်ကွက်ပြီးဆွဲရတာပေါ့လေချုပ်ပိုင်းလေးတွေစေးထားလာမဲ့ချိန်နဲ့ပြတ်မဲ့ချိန်နဲ့ခံမှန်းရအောင်သွားဆွဲအဲ့လိုမျိုးလုပ်ချို့အရေးအရေးကြီးတဲ့ဟာတွေဆိုရင်မီးလုံးဝတော့ဆောက်ရနိုင်နိုင်မဲ့နေရာမျိုးတွေမှာသွားပြီးလုပ်ရတယ်ဒီလိုခက်ခဲတွေရှိတယ်အရင်လုံးဝဆိုရင်တော့ဒါတွေကအရေးမှမကြီးတာပုံမှန်ပဲကိုအေးစေးသွားဆွဲမောင်းပြတ်ထားလိုက်တုံတုံမီးကလည်းပြတ်တာမဟုတ်ဘူးอีซีเวอะโหอะโลไม่เอาအဲ့တော့ကျွန်တော်တို့ကဒီတချင်းတစ်ပုတ်ကိုစလဲဆုံးသုံးပါးစလုံးပါဘယ်နေရာမှာဘာထည့်ရမယ်ဆိုတာတွေးရတယ်ဘယ်နေရာမှာတချင်းစာသားဘယ်လိုပြောင်းသွားရင်ဘယ်လိုလုပ်ရမယ်ဘယ်အပိုင်းကဘယ်လောက်ဘီကဘယ်လိုချရင်ဘယ်လိုစတယ်အကုန်လုံးပြင်ဆင်ရတယ်ပြီးတော့ရုပ်ကတ်တွေနှမျောလို့မရအောင်အဲ့ဒီအကုန်လုံးထည့်ထားယူခဲ့ရတယ်အချုပ် details ရုပ်ရည်ကြည့်လိုက်ရင်တချင်းနဲ့မဆိုင်ဘူးထင်ပေမဲ့လိုတဲ့အခါမှာသုံးလို့ရအောင်ရိုက်ထားတယ်အဲ့ဒီအပိုင်းလေးရှိတယ်အခုဆောင်းကတော့ intro လည်းတီးပြီးသွားပြီ body လည်းတီးပြီးသွားပြီ outro လည်းတီးပြီးသွားပြီအဲ့အချိန်မှာတဲ့ခေတ္တနဲ့ပေါကေနဲ့တွဲဆူပြီးတော့တွင်းလိုက်တယ်โอเคဝါရီအကျမ်းပေါ့လေလုံးဝအကျမ်းပေါ့တကယ်အချောဆူရတော့မဟုတ်ခေတ္တလည်းအကျမ်းပဲအဓိက drum တဲလို့ရအောင်အဲ့ဒါပြီးသွားတဲ့နောက်မှာdrum ကိုတဲပါတယ် drum တဲတဲ့ခါမှာအလွဲတွေအချော်တွေဖြစ်တာပါပဲပထမတစ်ချိန်အကျန်တဲ drum တဲပြီးတော့ကျွန်တော်မြမဘုံကျွန်တော်နေခေါ်တော့6လုံးပတ်ပေါ့လေပတ်လုံး6လုံးပါမယ်ပတ်မကြီးပါမယ်6လုံးပတ်ခေါ်တကယ်တမ်းကျတော့6လုံးပဲမဟုတ်ပါဘူးသူယူလာတာ10လုံးပါပတ်မကြီးနဲ့ဆို9လုံးအတန်စုံနေအောင်လို့ဆိုပြတော့ဒါပေမဲ့ကျွန်တော်အဲ့အပိုင်းတော့ကျွန်တော်ဒုတိယပိုင်းနားမလဲပြီးတော့အခန်းအနေထားကျွန်တော်အပြင်မှာအောက်တုံးမှာတီးလို့အုံတိုင်းတီးလိုက်လို့မရအောင်
အဲ့တော့ကျွန်တော်ပြီပြီးတော့အချိန်မှာတန်သွင်းတဲ့အချိန်မှာကျွန်တော်လေတံပါလို့မရအောင်အခန့်အတန်အလုံးခန့်ဖြစ်ရတယ်အဲ့အချိန်မှာဘလောက်ပူမလဲခဏစဉ်းစားကြည့်အဲကွန်ဖွင့်လာလို့မရအောင်အဲကွန်ဖွင့်လိုက်လို့ရှင်အဲကွန်ထွက်လာဦးဆိုလေတံအစာကုန်ပါလာမှာအဲ့ဒီပါလို့မရအောင် noise cancellation လုပ်ထားတဲ့ noise absorber တွေ soundproof ဒီဓာတ်တွေကတ်ထားတယ်တော့ဗိမဲ့မလိုအပ်တဲ့အတန်ပါမှာဆိုလို့အဲကောမဖွင့်ရဘူးအဲ့ဒီမှာဦးတန်ဝင်းတီးရတယ်ဘလောက်ချွေးတလုံးလုံးနဲ့တီးနေလဲစဉ်းစားကြည့်တဲ့ဆင်းသုံးကအလုံးပိတ်ခန်းထဲမှာဆယ်ပေပက်လက်လောက်ရှိအလုံးပိတ်ခန်းထဲဘာဖြစ်လို့အဲ့ feeling တီးသွားလဲဒီကကျွန်တော်အဲ့ဒီမှာဝင်ရိုက်တာဟုတ်ပူတာပေါ့ချွေးတလေးလေးနဲ့โอเคအဲ့လိုမျိုး making လေးနဲ့ကျွန်တော်ယူထားရတယ်။ဒါဆိုလူရင်းနဲ့ကျွန်တော်ဆွဲထည့်ရမှာလို့ဒီတစ်ချင်းမှာ progression နဲ့ regression နဲ့တခါတည်းတပြိုင်တည်းသွားရအောင်ကိုလိုချင်တဲ့စီးနေပါလေကိုကချရေးထားပြီးသားပဲစင်းလိုချင်တဲ့ပဲစင်းလိုချင်တဲ့ဘာတွေဘာတွေပြင်ဆင်နေအကုန်လုံးလုပ်ပြီးသားအဲ့ချိန်မှာပဲ progression မှာတခါတည်းတွဲပြီးတော့ကင်မရာမှာယူထားတော့ okay ကင်မရာခါတန်းပြီးရကျွန်တော်ကအပြင်ကနေပြီးတော့ကင်မရာငှားပြီးရရတယ်ဆိုလို့ရှိရင်ကျွန်တော် Judy Boo နဲ့ကျွန်တော် Judy Boo နဲ့အဲကင်မရာငှားတဲ့ Judy Boo နဲ့ရောမွဲနေပြီဘလို့ရတာရှိတဲ့ကင်မရာရင်းနဲ့ပဲရိုက်ပေါ့အဲ့လိုမျိုးအာ Alpha 73ဒါနဲ့ပဲရိုက်ကင်မရာနဲ့ရိုက်နေကိုကိုလည်းခံစားမိရပူလိုက်တော့အတူတူဆိုရင်အတက်ကလည်းကြီးပြီကိုဆိုတော့ဒါပေမဲ့သူ့ဘလူတီးတယ်ဆိုတော့ကျွန်တော်ပြောပြချင်တာဒါတော့ပူပြီးပင်ပန်းနေတဲ့ဟာကိုသူ့ရဲ့အင်အားအကုန်စိုက်ထုတ်ပြီးတီးတာမကြိုက်မချင်းတီးတယ်လိုအပ်တဲ့အတန် drum line နဲ့မကြိုက်မချင်းအဲ့ရအောင်တီးသွားတာအဲ့လိုတီးသွားလို့လေအချင်းကဒီလောက်ကောင်းတယ်အဲ့ဒီအနောက်မှာဆောင်းကလည်းစလဲဆုံးရသွားပြီဒရမ်ကလည်းစလဲဆုံးရသွားပြီဂီတာစလဲဆုံးကုန်အကျန်းတီးပြီးသွားတယ်ပြီးတော့ဘုံဘုံကလည်းစားလဲဆုံးတီးပြီးသွားတယ်အဲ့ဒါပြီးသွားတဲ့အချိန်မှာ C ဝါမြမဂီတမှာအရေးကြီးဆုံးက C နဲ့ဝါနဲ့အဲ့ဒါတော့ဂီတမြန်ရှင်လေးပို့တီးပါလိမ့်မယ်ကျွန်တော်အဲ့ဒီကြောင့်လည်းပတ်သက်ပြီးအသေးစိတ်မပြောတော့အဲ့ဒါနဲ့စီဝတီးတယ်လက်ခွင်းမှာထဲတယ်ဒါပေမဲ့ကျွန်တော်လက်ခွင်းတာမကြိုက်ဘူးအရန်ဆူအနွိုင်းဖြစ်တယ်တန်နေအရန်ဆုံးပြီပြီးတော့ကျွန်တော်ခြူထက်တယ်ခြူတန်လေးခြူတန်လေးရလေတမျိုးနားထောင်လို့ကောင်း attraction ရှိဆောင်းနဲ့ခြုံနဲ့တွဲလိုက်တဲ့ချင်းအရင်သာနာပြောပဲဖြစ်တာကြည်နူးရဲ့ရသတစ်ခုရ Okay အဲ့ဒီနောက်မှာဘာထပ်ပြီးတော့လုပ်လဲဆိုတော့ကီးဘုတ်စားလိုက်ကီးဘုတ်လိုက်တယ်ကီးဘုတ်လိုက်ပြီးတော့ Bass Lead အာဘောတစင်းချင်းစီအကုန်လိုက်တာပေါ့ပြီးွားရဲ့နောက်မှာကျွန်တော်တို့ဒီဟောပေါ့ဟိုဘယ်လိုပြောရမလဲပိုကေထက်ထက်တယ်ပိုကေအချောပြန်ဆိုတယ်ထက်ထက်တယ်ပြီးွားတော့ဟာမိုနီဟာမိုနီကလည်းတော်ကြီးပဲကျွန်တော်တို့ပြောပြောဘာဘာကြီးအခန်းထဲတော့မဆက်လို့ဟိုနှစ်ဖွဲခွဲတင်ရတယ်ဟိုမလုံလောက်မိုက်မလုံလောက်တာလည်းပါတာပေါ့နှစ်ဖွဲခွဲတင်လိုက်တာလည်းကောင်းပါတယ်ဟို
ဘယ်တန်ညာတန်အဲ့လိုမျိုးပြန်ထွက်ပြန်ရောမင်းစင်းပြန်လောက်အားတွေကတော်တော်မိုက်သွားတယ်ကျွန်တော်ကြိုက်တယ်သဘောကျအဲ့တော့ဒီတချင်းတစ်ပုတ်လုံးမှာသူတို့စလေဆုံးအကုန်လုံးလောက်အားဆိုင်ပြီးလှုပ်ထားခဲ့တဲ့ဟာတစ်ခုကျွန်တော်ကကျွန်တော်ဘက်ကညံ့သွားတယ်သွားပြီပေါ့ခဲလေသမီးသေးရကြမှာပေါ့အဲ့တော့ဘာလောက်ရလဲကိုဘကအကောင်းဆုံးရနိုင်တာလောက်ပေါ့ဒါပဲရှိတာရတဲ့ budget နဲ့ရအောင်ရရတာပဲလေအရင်သေးဆောင်တွေဘာတွေမပါလို့သေးဆောင်တွေဘာတွေပါရင်ကျွန်တော်အဲ့သေးဆောင်ကြီးတွေပေးရမှန်းတယ်လူကခွေးဖြစ်လောက်ဒီဝါလီခံရလောက်ရှိတဲ့ကင်မရာတွေလည်းရောင်းစားရလောက်အဲ့တော့အများကြီးပြင်ဆင်ရတယ်ဒီတချင်းကိုဘတ်ဂျက်အရာရောဒီကိုလုံးနိုင်တဲ့ပမာဏရောအဲ့တိုင်းတာရတယ်တိုင်းတာပြရအောင်လုပ်တယ်လိုအပ်တဲ့အပိုင်းတွေအကုန်လုံးချရေးတယ်လုပ်ခဲ့တယ်အဆင်ပြေပါလေတချင်းကိုကြည့်ကြည့်လိုက်ပါအများတွေဘယ်လိုခံစားရလဲဆိုတော့သိတော့မှာပါကျွန်တော်ဘယ်လောက်ထိအားစိုက်ခဲ့လဲဩပြီးတော့ဟိုတကယ်အမှုပညာရှင်တွေတီတီဆူဟိုပြီးတော့ပလေယာတွေလောက်ထိလောက်ခဲ့လဲသိတော့မှာပြီးတော့အဲ့ဒီချင်းလေးကိုလည်းကျွန်တော်အားပေးကြပါအောင်ကျွန်တော်နောက်ရက်ဒီမှာအဲ့ဒါနဲ့ပတ်သက်ပြီးတော့ဆက်လင်းပြီးတော့ preparation နဲ့ production နဲ့ဘယ်လိုတွဲသွားရဲဆိုတာကိုလည်းထပ်ပြီးတော့နောက်တစ်ပိုင်းမှာပြောပြပေးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကိုကြိုက်နေတတ်တဲ့ဆိုရင်ကျေးဇူးပြုပြီးတော့Like and subscribe လုပ်ပေးကြရဖြစ်ဖြစ် sharing လုပ်ပေးကြရဖြစ်ဖြစ်တခုခုလုပ်ပေးကြပါဦးပြီးတော့မိတ်ဆွေတို့သိကျင်တဲ့အကြောင်းအရာတွေကိုလည်းကျွန်တော်ဒီဗီဒီယိုရဲ့ comment box မှာဘယ် platform မှာမဆိုရှိတဲ့ platform တိုင်းက comment box တွေမှာကျေးဇူးပြုပြီးတော့မိတ်ဆွေတို့သိကျင်တဲ့အကြောင်းအရာတွေချရေးပေးခဲ့ပါအဲ့ဒါတွေနဲ့ဆက်လင်းပြီးတော့ကျွန်တော်ပြန်လည်ပြောပြသွားမှာဖြစ်ပါတယ်မိတ်ဆွေတို့သိကျင်တဲ့အကြောင်းအရာတွေရှိခဲ့လို့ဆိုလို့ရှင်လည်းအဲ့ဒါတွေကိုကျေးဇူးပြုပြီးတော့ညဝေးပေးပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုတွေမှာဆုံတွေ့ပါမယ်ဗျတတ်တာ